ပြည်နယ်နိုင်ငံမှာကျင်းပလျက်ရှိတဲ့အာဆီယံယူဆက်ကိုချန်ပီယံရှစ်ပြိုင်ပွဲရဲ့အုပ်စုကကြီးရဲ့အုပ်စုနောက်ဆုံးပွဲစဉ်အဖြစ်စက်တင်ဘာလ9ရက်နေ့ကမြန်မာအသင်းနဲ့အင်ဒိုနီးရှားအသင်းတို့ရှင်ပြိုင်ကစားခဲ့ရာမြန်မာအသင်းကအင်ဒိုနီးရှားအသင်းကို3-0ပြန်နဲ့အနိုင်ရရှိခဲ့ပါတယ်။မြန်မာအသင်းဟာပထမပိုင်းကစားချိန်မှာအင်ဒိုနီးရှားအသင်းကိုနှစ်ဂိုးပြန်နဲ့အနိုင်ရရှိထ
ဒုတိယဂိုးကိုတော့မောင်မောင်ဆိုးကသွင်းယူပေးခဲ့ပါတယ်ပထမပိုင်းပွဲစဉ်အပြီးဒုတိယပိုင်းပွဲစဉ်မှာလည်းဒုတိယဂိုးသွင်းယူပေးခဲ့တဲ့မောင်မောင်ဆိုးကပဲတတိယဂိုးကိုထပ်မံသွင်းယူပေးခဲ့ကာအင်ဒိုနီးရှားသင်းကို3ဂိုးပြတ်အနိုင်ရရှိခဲ့တာဖြစ်ပါတယ်မြန်မာသင်းဟာစက်တင်ဘာလ9ရက်နေ့ကအုပ်စုအဖွဲ့ပွဲစဉ်ဖြစ်ထိုင်းသင်းနဲ့ရှင်ပြိုင်ကစားခဲ့ပြီးထိုင်းသင်းကို2ဂိုးတဂိုးနဲ့အနိုင်ရရှိခဲ့ပါတယ်မြန်မာသင်းပွဲစဉ်ပြီးမှာတော့အုပ်စုခါဝေးကဂျပန်သင်းနဲ့အင်ရှင်ဗီယက်နမ်သင်းတို့ရှင်ပြိုင်ကစားခဲ့ကြပါတယ်မြန်မာသင်းအနေနဲ့အချိုးဘိုလူပွဲကိုအုပ်စုခါဝေးပါအုပ်စုဒုတိယရရှိခဲ့တဲ့အသင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်ပါတယ်အာဆီယံ U19 Championship ပြိုင်ပွဲရဲ့အချိုးဘိုလူပွဲစဉ်ကိုတော့စက်တင်ဘာလ17ရက်နေ့မှာရှင်ပြိုင်ကစားကြမှာဖြစ်တယ်လို့သိရပါတယ်